အာယုံကျော်စေးတွေအကြောင်းမျှဝေတော်မှာဖြစ်ပါလိမ့်ရှင်အားလုံးပဲမင်္ဂလာပါရှင်စေဝတုတ္တကဏ္ဍနဲ့ကြိုဆိုပါရစေအခုတစ်ပတ်မျှဝေပေးခြင်းတဲ့အကြောင်းအရတော့အာယုံကျော်စေးတွေအကြောင်းမျှဝေတော်မှာဖြစ်ပါလိမ့်ရှင်အာယုံကျော်စေးကိုနေ့စဉ်ပေါ့နော်တောက်တုံးကနေပြီးရှိရှိတောက်တုံးလို့ရလားဒီရှိရှိတောက်တုံးမဲ့ဆိုရင်ဘာတွေပေးထွက်ဆိုကြရရှိလဲဆိုတဲ့အကြောင်းအရနဲ့ပတ်သက်ပြီးတော့
ပါပါတယ်အထူးသဖြင့်တော့ဗီတာမင် B1 ဗီတာမင် B6 ဗီတာမင် B12 ဆိုပြီးတော့အစာရှိသည့်ဖြစ်ပါရှိရာဖြစ်ပါတယ်ရှင်ဒီအာယုံကြောအားစေးဒီဗီတာမင် B complex မှာတော့ကောင်းကျိုးတွေအများကြီးရှိပါတယ်ရှင်ပထမဆုံးတစ်ခုဗီတာမင် B1 ကတော့ကျမတို့စားလိုက်တဲ့စားတောက်တွေကိုဒီစွမ်းအင်အဖြစ်ရရှိအောင်လုပ်နိုင်တယ်ဒါအပြင်ပေါ့နော်အာယုံကြောလေးတွေရဲ့လှုပ်ရှားမှုတွေအာယုံကြောတွေရဲ့ဆဲတွေဖွံ့ဖြိုးမှုတွေအတွက်လည်းသူကကူညီပေးနိုင်တာဖြစ်ပါတယ်ရှင်နောက်အရေးကြီးတဲ့ဗီတာမင်တစ်ခုကတော့ဗီတာမင် B6 ဖြစ်ပါတယ်ဒီဗီတာမင် B6 ကတော့ဒီခန္ဓာကိုယ်ရဲ့ဒီစားလိုက်တဲ့အစာတောက်တွေကိုစွမ်းအင်ဖြစ်ပြောင်းနိုင်တယ်ဒါအပြင်ဒီခန္ဓာကိုယ်မှာဒီသွေးနီဥလေးတွေအဲသွေးဖြူဥဆဲလေးတွေကောင်းမွန်စွာအလုပ်လုပ်ဖို့အတွက်ကူညီဆောင်ရွက်ပေးနိုင်တဲ့ဗီတာမင်တစ်ခုဖြစ်တယ်ဒါအပြင်အရေးကြီးတဲ့လုပ်ငန်းဆောင်တာဖြစ်တဲ့အာယုံကြောတွေအတွက်လည်းအားဖြည့်စေနိုင်တဲ့အာဆီတစ်ခုအနေနဲ့ပါဝင်တာဖြစ်ပါတယ်ရှင်နောက်တစ်ခုကတော့ဗီတာမင် B12 ကလည်းဒီအာယုံကြောတွေမှာဆိုရင်အရေးကြီးတဲ့ဗီတာမင်တစ်မျိုးဖြစ်ပါတယ်ရှင်။သူကလည်းဒီခန္ဓာကိုယ်မှာပေါ့နော်သွေးဆဲလေးသွေးနီဥတွေသွေးဖြူဥတွေအတွက်ဒီလုပ်ငန်းဆောင်တာတွေကောင်းမွန်စွာလုပ်ဖို့အပြင်ပေါ့နော်။အဲဒီစွမ်းဆောင်ရည်ကောင်းဖို့ဒီဟိုဒီစားနေပြီးရောပေါ့နော်အစားနေပြီးရောဒီစွမ်းအင်အဖြစ်ရရှိအောင်လို့လည်းကူညီပေးနိုင်တဲ့ဗီတာမင်တစ်မျိုးဖြစ်ပါတယ်ရှင်။အဲဒါဆိုရင်ပေါ့နော်ဒီဈေးကွက်ထဲမှာဆိုရင်တော့ဒီနျူရိုဘီယန်နာမည်တွေဒါမှမဟုတ်ဒီဗီတာမင်ပေါ့ဘီတက်စ်နာမည်တွေနဲ့ဒီအာယုံကြောအားစေးတွေမျိုးစုံရောက်ရှိနေတာဖြစ်ပါတယ်ရှင်ဒီအာယုံကြောအားစေးတွေကတော့ပုံမှန်ဒီအာယုံကြောအားနည်းတဲ့သူတွေတောင်းလေးတောက်တာရှိပါတယ်ရှင်အာယုံကြောအားနည်းတယ်ဆိုတာဒီကျမတို့ခန္ဓာကိုယ်ရဲ့ဒီအုံနောက်အာယုံကြောအဖွဲ့အစည်းတွေမှာပေါ့နော်အဲသွားတဲ့အာယုံကြောအဲ transmitter လေးတွေအားနည်းတာအာယုံကြောလမ်းကြောင်းလေးတွေအားနည်းတာမျိုးတွေအဲဒါအပြင်လှုပ်ရှားမှုတွေအားနည်းတဲ့အခါမှာတောက်သုံးကြပါတယ်ဒီအာယုံကြောအားနည်းတဲ့လက္ခဏာတွေကတော့အထူးသဖြင့်ပေါ့နော်အဲခြေလက်တွေထုံတာမျိုးတွေပြီးတော့ကြွက်သားတွေတုံနေတာမျိုးတွေအဲဒါအပြင်ပေါ့အမြင်အာယုံတွေဝေဝါးတာမျိုးတွေအဲခေါင်းတွေကိုက်နေတာမျိုးတွေပြီးတော့မျက်လုံးကမှေးနေတာမျိုးတွေအဲဒါအပြင်ခြေလက်တွေကတိတ်မလှုပ်ရှားခြင်းမကိုင်ခြင်းဖြစ်တဲ့အာမျိုးတွေအဲဒါအပြင်ပေါ့နော်ဒီကျမတို့စီချိုယောဂရှိရတဲ့သူတွေဆိုရင်သွေးသွေးယောဂရှိရတဲ့သူဆိုရင်အာယုံကြောအားနည်းတယ်လို့ပေါ့နော်ကျမတို့ခြေလက်တွေထုံနေလှုပ်ရှားလို့မရဘူးအစားရှိသည့်ဖြစ်တာမျိုးတွေကတော့အာယုံကြောအားနည်းတဲ့လက္ခဏာမျိုးတွေဖြစ်ပါလိမ့်ရှင်အထူးသဖြင့်ပေါ့အာယုံကြောအားနည်းတာကတော့စီချိုသွေးချိုရှိရသူမျိုးတွေအဲသွေးသွေးယောဂရှိရသူမျိုးတွေအဲဒါအပြင်ပေါ့နော်ဒီအခုခေတ်မှာဆိုရင်တော့ဖုန်းတွေဒီ laptop တွေအစားရှိသည့်ဖြစ်ကိုအကြည့်များတဲ့သူတွေ screen time များတဲ့သူမျိုးတွေအလှူရှားမှုနည်းတဲ့သူမျိုးတွေအဲဒါအပြင်ပေါ့နော်ဒီထိခိုက်ဒဏ်ရာရှိရသူတွေမျိုးဆိုရင်တော့အာယုံကြောအားနည်းရမျိုးတိကဖြစ်ပါတယ်ဒါဆိုရင်တော့ကျမတို့ဒီအာယုံကြောအားစေးကိုပုံမှန်ပေါ့နော်ဒီဖြစ်ဆွတ်စာအနေနဲ့နေ့တူပါတောက်သုံးလို့ရပါတယ်ရှင်ဒီအာယုံကြောအားစေးတွေကတော့ပုံမှန်ပေါ့နော်ဒီတနေ့ကိုတစ်လုံးတောက်တယ်ဆိုရင်တော့ဘေးထွက်ဆိုးကျိုးကထွထွထူးထူးမရှိပါဘူးဒါပေမဲ့ပေါ့နော်မလို့အဲ့ပဲနဲ့ကိုကတန်စေဟိုဆေးကပေါ့နော်ပိုလိုရာထပ်ပို့ပြီးတော့ပေါ့နော်ကိုကတနေ့တစ်လုံးတောက်ရမယ့်ဟာကိုတနေ့ကို၄လုံး၅လုံးအစားရှိသဖြင့်တောက်မိတယ်ဆိုရင်ပေါ့ရေရှည်သွားတယ်ဆိုရင်တော့အာယုံကြောတွေထိခိုက်တာမျိုးဖြစ်စေနိုင်ပါတယ်အဲတန်စေးလွန်ပေးဆိုတဲ့သဘောပေါ့နော်ဒီဘယ်ဆေးပဲဖြစ်ဖြစ်ပေါ့နော်ပုံမှန်ဆိုရင်ကောင်းတယ်ဒါပေမဲ့ပမာဏလိုအပ်တာထက်ပိုပြီးတော့များသွားတယ်ဆိုရင်အာယုံကြောကောင်းစေရဲ့ဆေးရနေတဲ့ဆင်အာယုံကြောထိခိုက်တာထိကိုဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ကျမတို့ကသတိထားပြီးတော့တောက်သုံးပေးဖို့လိုအပ်ပါတယ်ရှင်ဟုတ်ကဲ့ပါဒီဗီဒီယိုလေးကနေပေါ့နော်ဒီအာယုံကြောအားစေးတွေအကြောင်းနဲ့ဒီအာယုံကြောအားနေခြင်းအကြောင်းကိုမျှဝေပေးသွားတာဖြစ်ပါတယ်ရှင်ကြည့်ရှုရပရိသတ်များအားလုံးကျမ်းမာချမ်းသာကြပါစေရှင်